얘가 나타나고 탄탄하게 떠내 나치다고 남야세 쌈야래 칸나래 더 침야래 판사게 딜로네 세컬에 둘이 잡아 쓰모델로 뺄걸 윙게 세대도 치네 더 칸들릴래 양해진게 땅에 진루이네 렛꼬리 칸예지게 띠손이 있네 조아인데만 날꼬리 리셋 도비도래 너무 예쁘다마 신세 신단의 인 디자인야리고 위패 걸리노래 더 친예로 렛쥬 Lungeri atwa shiga that so dawe yo chi lo nga phat tan ni o me ne do yan go mandale she said do shiga ni nao to thak ga ni ao go kwa bo ma shi shi da mya area do hagi so de kha na la de kha lungeri ja ha da ga ri chin do yo we ni lai fa na shwe de lai cha ma so ye chin do chin ya ya ma do hagi so de kha na la de kha lungeri ja ma da ga ri chin do yo we ni lai fa na shwe de lai cha ကျွန်တော်မှာအလုံးသွဲရှိနေတဲ့စုတွေကပထမပထမပထမဒီဝါမှာအလုံးသွဲရှိနေတဲ့စုတွေကပထမပထမပထမအဖြစ်ရှာရမလို့ကြေးညာရမလို့ငါဒီမှာတိဆုံနေတာဝေဒနာမှန်ကိုမြေကပါလှန်လို့ရရချေရခံလို့ငါတို့ဂီတလူတွေစီကိုသိချပြန်ဖို့အပေးတဲ့အတန်တွေကိုနားနဲ့ဆက်ဆက်ကြားသေးတာနားလေးစွာကဲ့ရဲ့မယ်ဆိုသွားအဝေးမှာလက်မခံဘူးတဲ့အုံနောက်တွေလာစားသေးတာ ပိုင်ငူရောက်ဖို့ပရိသတ်ကအားသေးပါပလက်ဖောင်းမှာရောက်ခါသွားတာချင်းတွေရေးဖို့အားထုတ်ရေဆိုးမြောင်းပုံလို့သွေးဆိုးတွေဖောက်ထုတ်ခဲ့တော်တန်ရောင်မတုံလောက်တော့ငါ့ကိုခေါ်နေကြောက်ရုတ်တဲ့ကဲပါထားပါငါတို့တွေကကြဆုံးဒုက္ခနဲ့သူခငါတို့ဝေကမျှကြဆုံးရှုပ်ထွေးတဲ့လောကဒီအချိန်မှာလှပဖို့အားလုံးလာပါဒီနေရာမှာကကြဆုံးဟာဒီဆိုတဲ့အခါငါလာနေတဲ့အခါလူငယ်တွေကြားမှာပြောပြရချင်းတို့ပြောဝင်
Mary Jama, the very Pindo, the very light bar, the city light shot, I saw the chingo, Gina, Yamato. I'm sorry, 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 I'm sorry